အားလုံးပဲမင်္ဂလာပါဗျာဟင်းချန်နီဒီကိုမျှော်ဝေပေးနေတဲ့ Cooking for You DH ရှင်မှာကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့ရွာဘက်အညာဒေသတွေရဲ့အလှူမင်္ဂလာပွဲတွေမှာချက်တဲ့ပုံစံစက်သားနှံဒေဤနဲ့နှံနီးလေးကိုမျှော်ဝေပေးသွားမှာဖြစ်ပါတယ်ဗျာဒေသတစ်ခုနဲ့တစ်ခုနဲ့ကတော့ချက်တဲ့နီးတွေမတူနိုင်ပါဘူးနီးလန်းနေများစွာရှိရတဲ့ကျွန်တော်တို့ရွာဘက်ကျွန်တော်တို့ဒေသမှာချက်တဲ့ပုံစံလေးကိုမျှော်ဝေပေးသွားမှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်အဖွားညီမရဲ့အိမ်သစ်တက်ပွဲလေးဖြစ်ပါတယ်အဖွားညီမရဲ့အိမ်သစ်တက်ပွဲလေးမှာဖျားမှုရှိတဲ့တန်ကားတော်အရှင်သူမြတ်တွေကိုအာယုံဆုံးကပ်ဖို့နဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်တွေအတွက်ပေါ့နော်ချက်သားနှံနဲ့အချားဟင်းနေများစွာဘူးပေါ့နော်ကျွန်တော်တို့ရွာဟင်းချက်တဲ့အဖွဲကချက်မှာပေါ့နော်အဲ့တော့ဟင်းချက်တဲ့အဖွဲကိုသွားကူပေးရင်းနဲ့ဒီနေ့ဗီဒီယိုလေးမှာချက်သားနှက်ဒိန်းနှက်နှက်နီးလေးကိုမျှော်ဝေပေးသွားမှာဖြစ်ပါတယ်ချက်သားအချိန်90လောက်ကိုပေါ့နော်ဒိန်းနှက်နှက်နီးချက်နီးလေးကိုလေ့လာခြင်းနဲ့ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့လေ့လာလိုက်ရအောင်ဗျာဒါကတော့မုံလုံးနေတဲ့အဖွဲဖြစ်ပါလေဗျာနော်မုံစီကြော်ကြော်နေတာဖြစ်ပါလေဗျာနော်အန်ဒီတွေအတော်တွေအမတွေပေါ့နော်မုံစီကြော်ကြော်နေတာပါဒါလာတဲ့ဧည့်သည်တွေစားဖို့အတွက်မုံလုံးနေတာဖြစ်ပါလေဗျာနော်ကျွန်တော်လည်းဧည့်သည်ဆိုတော့ကျွန်တော်တကူလောက်အရင်စားလာအောင်မယ်ပေါ့နော်ပြီးမှဟင်းချက်တာလေးပြပါမယ်အရင်အရသာရှိပြီးတော့စားလို့ကောင်းတဲ့မုံစီကြော်လေးဖြစ်ပါတယ်ကျက်သားကင်နာတွေတန်ရှင်းလေးလုတ်တာတွေတော့မပြတော့ပါဘူးဗျာနော်ကျက်သားကိုကလီစာတွေပါတွေထုတ်ရေနဲ့တန်ရှင်းအောင်ဆေးပြီးတော့ကျွန်တော်တို့အိမ်တွေမှာဟင်းချက်တလို့ပဲအနေတော့အတုံးလေးတွေတုံးပေးရတာဖြစ်ပါတယ်ဗျာနော်ကျက်သားပါမယ်ဂျင်းကျက်သွန်ပြူထောင်းတာပါမယ်ပြီးရင်ခန်းကျင်တီကျက်သွန်ညီပါမယ်ဗျာနော်ကျက်သွန်ညီကလည်းကျွန်တော်တို့ဒီကျက်သားအချိန်40လောက်အတွက်ကိုကျက်သွန်ညီ4ပြီလောက်တုံးထားပါတယ်ဗျာနော်4ဘိတ်တာကြော်ကြော်လောက်ဖြစ်မှာဗျာနော်ဂျင်းကျက်သွန်ပြူထောင်းထားတဲ့ဟာကတော့ကျက်သားနှက်မှာတော့အနည်းငယ်ပဲတုံးမှာဖြစ်ပါတယ်ဒါအချားဟင်းတွေမှာတုံးဖို့တော့များများလေးထောင်းထားတာဖြစ်ပါတယ်ခရမ်းကျင်တီကတော့2ဘိတ်တာလောက်အသုံးယူမှာဗျာနော်ခန်းကျင်တီ2ဘိတ်တာရေနဲ့တန်ဆင်းအောင်စေးပြီးတော့ကျွန်တော်ပြထားသလိုလှီးရမှာဖြစ်ပါတယ်ခရမ်းကျင်ဒီလှီးပေးပြီးသွားရင်တော့ကြက်သားအနေတော်တုံးလေးတုံးထားတာဘောเนาะကျွန်တော်တို့ရေနဲ့တော့စေးပြီးသားဘောเนาะတုံးပြီးသွားလို့ရှိရင်လည်းတန်ဆင်းဆောင်တတ်ထက်ရေနဲ့ထက်စေးမယ်ပြီးရင်ရေတွေပြောင်းစစ်ပြီးတော့အချိန်40လုံးတော့မဟုတ်ဘောเนาะနည်းနည်းချင်းဇလုံးတစ်ခုထဲမှာဇလုံးကြီးကြီးတစ်ခုထဲမှာထည့်ပြီးတော့အရသာနေမှာဖြစ်ပါတယ်ဗျာเนาะကြက်သားမုံရဲ့အချိုမုံရဲ့စားရဲ့အယောင်တင်မုံရဲ့ဘောเนาะဒါအချိုးစားရဲ့တော့မပြောတော့ဘူးဘောเนาะသူ့အချိုးစားလေးတိုင်းထည့်ပြီးတော့အားလုံးရောသမငွေတော့နေပေးလိုက်မှာဖြစ်ပါတယ်ဗျာเนาะအားလုံးနေပေးပြီးတော့မှကြော်မှာဖြစ်ပါတယ်ကျက်သားကြော်ဖို့အတွက် CO တင်မယ်ပေါ့နော်ကျွန်တော်တို့ C ပူလာပြီဆိုလို့ရှိရင်တော့ခုနကတော့အရသာနေထားတဲ့ကျက်သားတွေကိုပေါ့နော်ကျွန်တော်တို့ကတော့ဒါကိုတည်ထားတဲ့ C နေထားပုံမူတည်ပြီးတော့ထမင်းစားစလုံးအကြီးနဲ့ပေါ့နော်တခါကြော်လို့ရှိရင်3စလုံးချင်းကြော်မှာဖြစ်ပါလိမ့်ပါနော် CO ထဲမှာထည့်ပေးပြီးတော့ကျွန်တော်ဖြည်းဖြည်းချင်းလေးပေါ့နော်မှွေလိုက်ခဏတော့ဒီတိုင်းထားပေးလိုက်နေပေါ့နော်ကျက်သားလေးတွေရဲပြီးတော့ပေါ့နော်အနည်းငယ်တော့ကျက်သွားတဲ့နေထားဒီရအောင်ကြော်ပေးရမှာဖြစ်ပါလိမ့်ပါနော်ကြော်ပြီးရင်တော့ဆယ်ယူမယ်ပေါ့နော်ဆယ်ယူတဲ့ခါမှလည်း C တွေတခြားလေးစစ်ပေးပြီးတော့ပေါ့နော်ဆယ်ယူပြီးတော့ပေါ့နော်ကျွန်တော်တို့ကတော့ဒါဘေးမှာအသင့်ရှိတယ်ပေါ့နော်ဒဲဟိုအကြီးတစ်လုံးနဲ့မှာပဲကျက်သားကြော်ထားတာတွေကိုဆယ်ပြီးတော့ထည့်ပေးထားမှာဖြစ်ပါတယ်ဗျာနော်ဒီကိုချက်မဲ့ကြက်သားအချိန်40ပဲဖြစ်50ပဲဖြစ်အားလုံးကုန်သွားအောင်ပေါ့နော်နည်းနည်းချင်းဒီလိုမျိုးလေးကြော်ပေးရတာဖြစ်ပါတယ်ဗျာနော်ကျက်သားတွေအားလုံးကြော်ပေးပြီးသွားရင်တော့ကျက်သားကြော်ထားတဲ့စီထဲမှာပဲကျွန်တော်ရှေ့မှာပြထားတယ်ပေါ့နော်ခင်းရင်ကျင်ဒီနှစ်ပိတ်တာနဲ့ကျက်သွန်ဒီ၄ပိတ်တာလောက်လှီးထားတာကိုဇလုံးတစ်ခုထဲမှာရောမယ်အဲ့ဒီထဲကိုလည်းကျွန်တော်တို့ကျက်သားမုံအချိုမုံလေးပေါ့နော်အယောင်တင်မုံလေးအရသာလေးနှံ့သွားပေါ့နော်ခင်းရင်ဒီကျက်သွန်ဒီကိုနေပေးပြီးတော့ကျက်သားကြော်ထားတဲ့စီအိုးထဲမှာပဲထည့်ပြီးတော့ကြော်ရတာဖြစ်ပါတယ်ဗျာနော်အဲ့ဒါလေးကိုတော့ကျွန်တော်ဒီတိုင်းလေးပဲပြောပြပေးလိုက်ပါတယ်ဒါကျွန်တော်မှုနေတာခင်းရင်ဒီနဲ့ကျက်သွန်ဒီကိုအရသာနဲ့အယောင်တင်မုံနဲ့နေပြီးတော့ဒါစီအိုးထဲမှာထည့်ပြီးတော့ကြော်နေတာလေးဖြစ်ပါတယ်ဗျာနော်စီထဲမှာခင်းရင်ဒီကျက်သွန်ဒီလေးအနှစ်ဖြစ်သွားတဲ့အထိပေါ့နော်ဖြစ်ဖြစ်ရင်လေးမှုေပြီးတော့ကြော်ပြီးနေရမှာဖြစ်ပါတယ်ဗျာမီးယာနည်းနည်းလေးမီးအေးလေးနေပဲပေါ့နော်ခန်းကျင်ဒီကျက်သွန်ဒီလေးကိုမှုေပြီးတော့ပေါ့နော်ကျွန်တော်တို့မိနစ်20လောက်ကြော်ပေးလိုက်တဲ့အချိန်မှာတော့လုံးဝခန်းကျင်ဒီကျက်သွန်ဒီကြေပြီးတော့ပေါ့နော်အနှစ်ဖြစ်သွားတဲ့အနေထားလေးကိုရောက်ပါပြီအဲ့လိုအနေထားကိုရောက်ရင်တော့ကျွန်တော်တို့ပြထားသလိုပဲအဲ့ဒီအိုးပေါ့နော်မီးဘောပေါ်နေချပြီးတော့ဘေးမှာခဏတော့ထားထားပြီးမှာဖြစ်ပါတယ်ဗျာနော်ပြီးရင်ကျွန်တော်တို့ရှေ့မှာကြော်ထားတဲ့ကျက်သားတွေပေါ့နော်ကျက်သားတွေကြော်ပြီးတော့ထည့်ထားတဲ့အိုးอ่ะပေါ့နော်ကျက်သားအချိန်40လုံးအကုန်ထည့်ထားဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့နှစ်ထည့်ခွဲပြီးတော့နှက်မှာဖြစ်တဲ့ကြောင့်မလို့တဝက်စီခွဲထည့်လိုက်မှာဖြစ်ပါတယ်ဗျာနော်ကျက်သားကြော်ထားတာတွေကိုဒဲဒဲနှစ်ခုထဲမှာပေါ့နော်တဝက်စီခွဲပြီးတော့ထည့်ပါမယ်ပြီးတော့မှအဲ့ဒီအပေါ်ကနေခုနကတော့ချက်ထားတဲ့အနှစ်တွေနဲ့စီတွေကိုလောင်းမှာဖြစ်ပါတယ်ဗျာနော်ခရမ်းကျင်ဒီနဲ့ကျက်သွန်ဒီကိုအရသာမုံနေအယောင်နေမုံနေနဲ့နေပြီးတော့ကျက်သားကြော်ထားတဲ့စီထဲမှာပေါ့နော်ထည့်ကြော်ပြီးတော့အနှစ်ဖြစ်အောင်ချက်ထားတဲ့အနှစ်တွေရောစီတွေရောအကုန်လုံးကိုကျွန်တော်တို့ဗီဒီယိုမှာရိုက်ပြထားသလိုမျိုးအဲ့ဒီကျက်သားကြော်ပြီးတော့နော်ခွဲထားတဲ့ဒဲနှစ်ထည့်ထဲမှာတဝက်စီခွဲထည့်ပေးရမှာဖြစ်ပါတယ်ဗျာနော်အနှစ်တွေရောစီတွေရောအကုန်လုံးကိုကျွန်တော်ဗီဒီယိုမှာတေချာလေးရိုက်ပြထားသလိုမျိုးပေါ့နော်ဒီအနှစ်တွေရောစီတွေရောအကုန်လုံးများကျက်သားတွေရဲ့အပေါ်မှာလောင်းထည့်ပေးရမှာဖြစ်ပါတယ်ဗျာနော်အဲ့လိုလောင်းထည့်ပေးပြီးသွားပြီဆိုရင်တော့
จัตตาอ๋อดิอเนตติยออาลองยอตมะหมุยตัวออผิผีจีนเล่หมุยไปมาဖြစ်ပါတယ်ဗျာเนาะจัตตาတော့นี่จีไม่ตัวออติชาลิกยูใส่ပြီးတော့หมุยไปရတာဖြစ်ပါတယ်ဗျာเนาะအဲ့တော့အားလုံးယောသမားမှွေတော့မှွေပေးပြီးပြီဆိုတော့မှာဒီစက်သားဒေဦးမိဖို့ပေါ်မှာပြန်တင်ပြီးတော့ဗောနော်အနှစ်လေးလဲရဲသွားပြီးတော့စက်သားတော့လေးလဲရဲပြီးတော့စီပြန်သွားတဲ့အနေထားဒီရောက်သွားအောင်ကျွန်တော်တို့ဖြည်းဖြည်းချင်းလေးဗောနော်မီးအေးလေးနဲ့နှက်ပေးမယ်အထောက်အောင်လေးလှန်ပေးလိုက်မီးအေးလေးနဲ့ခဏတော့ထားပေးလိုက်အဲ့လိုမျိုးလေးနည်းနည်းကြာကြာလေးနှက်ပေးထားမှာဖြစ်ပါတယ်တကယ်ချင်းတို့ရေမီးဖို့ပေါ်မှာပဲတည်ထားမယ်စီလေးတွေပွက်လာပြီဆိုလို့ရှင်အထောက်အောင်လှန်တာမျိုးလေးမှွေပေးတာမျိုးလေးလုပ်ပေးရပါမယ်မှွေတဲ့အခါမှာစက်သားတော့နေကြည့်မတော့တေချာလေးကယူဆိုင်ပြီးတော့မှွေပေးရပါတယ်ပြီးရင်လည်းမှွေပေးပြီးသွားရင်ပေါ့နော်စက်သားတော့လေးတွေရဲပြီးတော့အနှစ်လေးလည်းရဲပြီးတော့စီပြန်သွားတဲ့အနေထားဒီရအောင်နှက်ထားပေးရမှာဖြစ်ပါတယ်ကျက်သားအိုးလေးနှက်ထားတော့မှာပေါ့နော်ပဇွန်ချောက်ရဲ့ကျက်တွန်ဒီရဲ့ငရုတ်တီးရဲ့ကြော်ရာလေးလည်းပြပေးပါမယ်စီအိုးတည်မယ်စီပူလာပြီဆိုရင်ကျက်တွန်ဒီပပလိထားလေးကိုထည့်ပြီးတော့အရင်ဆုံးကြော်မယ်ပေါ့နော်ကျက်တွန်ဒီလေးတွေပေါ့နော်နိုးပြီးတော့ပေါ့နော်ဣသွားပြီးတော့ကျက်သွားတဲ့နေထားဒီရောက်တော့တေချာလေးမှွေပြီးတော့ကြော်ပေးနေရမှာဖြစ်ပါတယ်ဗျာနော်ကျက်တွန်ဒီလေးတွေတော်တော်လေးကျက်သွားတဲ့နေထားကိုရောက်ပြီဆိုရင်တော့ငရုတ်တီးအယောင်တင်မုံလေးထည့်ပါမယ်ငရုတ်တီးအယောင်တင်မုံထည့်ပြီးတော့ရောသမမှွေတော့အနည်းလောက်လေးထပ်မှွေမယ်မှွေပေးပြီးရင်တော့အရသာထည့်မှာဖြစ်ပါတယ်ဗျာနော်အရသာကတော့စားရဲ့အချိုမှုန့်ရဲ့ကျက်သားမှုန့်ရဲ့ထည့်မှာဖြစ်ပါတယ်အနည်းငယ်ဒီလောက်ထည့်ပေးပြီးတော့အရသာကြီးနှံ့ပြီးတော့ကျက်တွန်ဒီလေးတော်တော်လေးကြက်တော့ထပ်ပြီးတော့မှွေမယ်မှွေပေးပြီးသွားရင်တော့ပဇွန်ကြောက်ထောင်းထတာထည့်ပါရင်ဗျာနော်ပဇွန်ကြောက်ထောင်းထတာထည့်ပြီးရင်ဂျင်းအနေငယ်နဲ့ကြက်သွန်ပြူအနေငယ်လည်းထည့်မယ်ပြီးသွားရင်အားလုံးရောသမမှွေပြီးတော့ဗောနော်ပဇွန်ကြောက်လေးတွေကြက်ပြီးတော့နည်းနည်း6လေးနဲ့ရဲရဲလေးဖြစ်တော့ထပ်ပြီးတော့မီးအေးလေးနဲ့ပဲမှွေပေးနေရမှာဖြစ်ပါတယ်ဗျာနော်နောက်ဆုံးမှာတော့ငရုတ်တီးဗောနော်ငရုတ်တီးအကျန်းမှုန့်ထည့်ပြီးတော့ငရုတ်တီးလေးလည်းကြက်တော့အားလုံးရောသမမှွေတော့နည်းလောက်ထပ်ပြီးတော့မှွေပေးလိုက်မယ်ဆိုရင်တော့ဒါအရသာရှိတဲ့ပဇွန်ကြောက်နဲ့ကြက်သွန်ဒီနဲ့ငရုတ်တီးနဲ့ကြော်တယ်ဗောနော်ငရုတ်တီးကြော်လို့လည်းခေါ်တယ်ကလောကြော်လို့လည်းခေါ်တယ်ဗောနော်အဲ့တော့ငရုတ်တီးကြော်လေးရရှိပြီဖြစ်ပါတယ်ဗျာညနေခင်းပိုင်းမှာထမင်းကျွေးဖို့အတွက်ဆက်ချင်ချက်ရဲ့ငရုတ်တီးကြော်ရဲ့ပဲနဲ့ကြက်ချက်ရောက်ယူနဲ့ဟင်းညိုရဲ့ချက်ဖြစ်ပါတယ်။နောက်နေ့မနေ့ကတော့မှန်ချောင်ဟင်းပဲနဲ့ကြက်သားနဲ့ပေါ့နော်ချက်ဖြစ်တာတွေကတော့အစုံပေါ့နော်။ကျွန်တော်ငရုတ်တီးကြော်နဲ့ကြက်သားနဲ့ချက်နေလေးပဲမျှော်ပေးလိုက်ပါရစေ။လိုအပ်တဲ့သူလူအများကြီးကိုရအောင်ပေါ့နော်။ဒီဗီဒီယိုလေးကို like and share လေးနဲ့ပြန်လည်မျှော်ပေးသားဖို့လည်းတောင်းဆိုပါရစေပါနော်။ကြက်သားနှက်ထားတဲ့အိုးကလည်းကျွန်တော်မိနစ်20လောက်အထက်အောင်လေးလှန်ပေးလိုက်၊မှွေပေးလိုက်နဲ့နှက်ပေးလိုက်မယ်ဆိုရင်တော့ကြက်သားတုံးလေးကြီးလည်းရဲပြီးတော့အနှစ်လေးလေးရဲသွားပြီးပေါ့နော်။စီပြန်သွားတဲ့နေထောက်ရောက်သွားပြီးဖြစ်ပါတယ်။အဲ့လိုနေထောက်ရောက်ရင်တော့ရပြီပေါ့နော်။မိဖို့ပေါ်ကနေချမယ်။အောက်ကိုချပေးပြီးရင်တော့အပေါ်ကနေပြီးပေါ့နော်။ကျွန်တော်ဂျင်းနဲ့ကြက်သွန်ပြူထောင်းထားလို့အနည်းငယ်လေးဖြူးပေးရမှာဖြစ်ပါတယ်ဗျာနော်။ဒါကျွန်တော်တို့ကမနေ့ပြန်မနေ့ခင်းလို့မျိုးမှာစွန့်ကပ်ဖို့ပေါ့နော်ကျွေးဖို့အတွက်ပေါ့နော်ဒီနေ့လို့ညဦးပိုင်းညနေခင်းပိုင်းမှာကြိုချက်တာဖြစ်ပါတယ်ဗျာနော်။အဲ့တော့ဂျင်းကြက်သွန်ပြူလေးအပေါ်ကအုပ်ပေးပြီးရင်တော့အပေါ်ကနေငပြောပက်လေးအုပ်ပြီးတော့ထားထားပေးလိုက်မှာဖြစ်ပါတယ်ဗျာနော်။အဲ့တော့အားလုံးပြီးဆုံးသွားပြီဆိုရင်တော့အရသာရှိတဲ့ကျွန်တော်တို့ကြက်သားနဲ့ဒိန်းနဲ့လေးပေါ့နော်ရရှိသွားပြီဖြစ်ပါတယ်ဗျာနော်။ကျွန်တော်တို့ရွာကျွန်တော်တို့ဒေတာမှာချက်တဲ့ပုံစံလေးကိုလိုအပ်တဲ့သူတွေလေးလာနိုင်အောင်မျှော်ပေးလိုက်တာဖြစ်ပါတယ်။ like and share လေးနဲ့လိုအပ်သူလူများစုအောင်ပြန်လည်မျှော်ပေးသွားကြပါအောင်တင်ခဲ့ခြင်းတို့ကြီးစုပေးကြသူတယောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်ဗျာ။နောက်ထပ်တင်မယ့်ဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမှာဗျာ။